ChatGPT နဲ့ DeepSeek ဘယ်ဟာပိုကောင်းလဲဆိုတာဒီနေ့စမ်းကြည့်သွားမှာပဲဖြစ်ပါတယ်ဆိုတော့စကားအကြီးမပြောဘဲစလိုက်ကြရအောင် ChatGPT နဲ့ DeepSeek AI ကို Android phone နဲ့ဆော်လို့ရမယ့် survival game ကိုညွှန်ခိုင်းသွားမှာပဲဖြစ်ပါတယ်သူတို့ညွှန်ပြသွားတဲ့ game ကိုနောက်ဗီဒီယိုမှာဆော့ပြသွားမှာပဲဖြစ်ပါတယ်ကျွန်တော်ကို Android phone နဲ့ဆော်လို့ကောင်းပြီးတော့ Play Store မှာ download လို့ရတဲ့ survival game ကိုပြောပေးပါဆိုပြီးတော့မှကျွန်တော် ChatGPT နဲ့ DeepSeek ကိုမေးလိုက်ပါတယ်ChatGPT ကနေညွှန်ပေးလိုက်တဲ့ပထမအဆုံး game ကတော့ Let's Stay on Earth Survivor ပဲဖြစ်ပါတယ်ဒုတိယတစ်ခုကတော့ Earth Survivor Evolved ပဲဖြစ်ပါတယ်ဆိုတော့ DeepSeek ကညွှန်ပေးလိုက်တဲ့ survival game တွေကိုတွားကြည့်လိုက်ကြရအောင် DeepSeek ကနေပထမအဆုံးညွှန်ပေးလိုက်တဲ့ game က Minecraft ဆိုတဲ့ game ပဲဖြစ်ပါတယ်ဒုတိယတစ်ခုကတော့ Into the Dead 2 ပဲဖြစ်ပါတယ် review ပေးထားတဲ့ game တွေကိုနောက်ကျမှပဲဗီဒီယိုအသစ်နဲ့ပြန်လာပါမယ်ကြည့်ပေးရဲ့တဦးချင်းစီတိုင်းကိုလည်းအများကြီးကျေးဇူးတင်ပါတယ်